အားလုံးပဲမင်္ဂလာပါဟုတ်ကဲ့ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်လို့နော်အခုလိုအချိန်လေးမှာဒီမှာရှိတဲ့ Heavenly Grace ဒီ Ministry ကမိသားစုတွေနဲ့ပေါ့နော်ပြန်လည်ဆုံတွေ့ရတဲ့အခွင့်ကိုပြင်ဆင်ပေးတဲ့ဘုရားသခင်ကျေးဇူးတော်ကိုအထူးပဲချီးမွမ်းတယ်ဖိတ်ခေါ်တဲ့ဆရာနဲ့ဆရာမကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ဒီနေ့နှုတ်ကပတ်တော်တွေ့နော်ကျွန်တော်တို့ခဏလောက်စကတ်ချင်ပါတယ်ဘုရားသခင်ကတော့ကိုကျေးဇူးတင်တယ်ရွှေငွေထောင်တောင်းထမ်းကတာပြီးကောင်းတဲ့ကိုရနှုတ်ကပတ်တော်ကိုဒီနေ့ဒါကိုအတုံးပြုလက်ဆင့်ဆူအောင်မှာဖြစ်တော့ကြောင့်ဂျေဇုတော်ချီးမွမ်းတယ်လို့ဒီမှာပါဝင်ပြီးတော့ကြားနာခံယူကြမဲ့သူအယောက်ချင်းစီတိုင်းစိတ်နှလုံးကိုလည်းကတော့တုတ်ထိစကားပြောလက်တတ်တာထဲမှာဒီဆောက်ဆရာအတတ်တာထဲမှာတာ၍ဘုရားသခင်နဲ့ထင်ရှားတဲ့အရက်တို့တာ၍ချီးမြှောက်ချင်းခံတော့အတတ်တာများဖြစ်စီပါမိကြောင့်ကတော့ဘုန်းတော်ထင်ရှားခြင်းအတတ်တာရှိစီပါဂျေဇုတော်ပေါင်းကိုချီးမွမ်းနဲ့တာနှုတ်ရှားပါစေကိုကတော့အတုံးပြုပါဝိညာဉ်တော်ဘုရားကတော့လှုပ်ရှားတော်မူပါဂျေဇုတော်ပေါင်းချီးမွမ်းလက်ယေရှုနာမအမည်ပြု၍ဆုတောင်းဆက်ကဲအံ့နံပါ၏အမေဆိုတော့အခုနဒီကျွန်တော်ရွေးထားတဲ့ပေါ့နော်နှုတ်ကပတ်တော်ဝေငှချက်ကောင်းစဉ်လေးကတော့ကြည်သာရေးလို့ကျွန်တော်အမည်ပေးထားတာဖြစ်တယ်အဲဒီနေရာမှာဘုရားသခင်ရဲ့ principle တခုပေါ့နော်သူ့ရဲ့နည်းဥပဒေတခုကိုကျွန်တော်မြင်တွေ့ရတယ်ပထမတစ်ခုကတော့ငါတို့ဒီတစ္ဆာနဲ့ပြည့်စုံသောသဘောရှိ၍ဒါကတော့ရှင်းပါတယ်ကျွန်တော်တို့ကနဲ့ဝိညာဉ်နဲ့လည်းကောင်းတစ္ဆာနဲ့လည်းကောင်းဘုရားသခင်ကိုကိုးကွယ်ရမယ်လို့အတိလင်းရေးထားတယ်ရှိတယ်စိတ်နှလုံးကိုတန်ဝေကတရားနဲ့လွတ်အောင်ပြန်ချင်းဒီအရာကြတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့စိတ်နှလုံးထဲမှာငါကမစင်ကြယ်ဘူးငါကဘုရားနဲ့မထိုက်တန်ပါဘူးကွာအဲ့လိုမျိုးပေါ့နော်စာတန်ထဲတဲ့အတွေ့အကြုံနဲ့ဘုရားသခင်စီကိုမလက်လာတော့ဘဲနဲ့ဒီတိုင်းဖြစ်နေပြီးရောဒီလိုပဲအဲတာမန်ဘွားနဲ့ပဲနေသွားလိုက်တော့မယ်ဆိုတော့အဲ့ဒီအရာမျိုးနဲ့မဟုတ်ပဲနဲ့ကိုကာယကိုလည်းတဲ့ကြည်သာရင်ဖြစ်စီကြောခြင်းရှိပြီးမှကိုကာယဆိုတာကျွန်တော်တို့ရဲ့ flash ပေါ့နော်ကျွန်တော်ရဲ့ flash ကိုစီကြောရမယ်တဲ့ကြည်သာရင်ဆိုပေါ့နော်တနည်းအားဖြင့်ဘာကိုဆိုလို့လဲဆိုတော့အဲနှုတ်ကပတ်တော်ရည်နဲ့ကျွန်တော်တို့အသက်တာကိုဖြန်းခြင်းပေါ့အဲ့လိုမျိုးပေါ့နော်အထံတော်တို့တိုးဝင်ချင်းခဲ့တို့မှာသူ့ရဲ့ principle ပေါ့နော်သူ့ရဲ့နည်းဥပဒေတလေးတစ်ခုရည်တာတွေ့ကျွန်တော်တို့ကအမြဲတမ်းဒီလိုဖိတ်ခေါ်တတ်တယ်ဘုရားသခင်အထံတော်သူတိုးဝင်ရအောင်မျက်မှောက်တော်တိုးဝင်ရအောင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 ်ဒါပေမဲ့ဘုရားသခင်ကတိုးဝင်တဲ့နီးလန်းကိုပေးတယ်အဲ့ဒါဘာနီးလန်းလဲဆိုတော့ပထမတိုးဝင်ရမယ့်နီးလန်းကယေရှုခရစ်တော်ရဲ့အသွေးတော်လေနော်ယေရှုခရစ်တော်ရဲ့အသွေးတော်ကတကယ်ပဲအထံတော်သူအစီတမ်းရှိအနိပါတိတိုးဝင်လို့ရတယ်အသွေးတော်တကူဖြစ်ပြီးတော့နောက်ထပ်ကြည်သာရေဆိုတဲ့နှုတ်ကပတ်တော်တကူကကျွန်တော်တို့ကိုနောက်ထပ်အထံတော်သူထပ်တိုးဝင်လို့ရတယ်ဒုတိယတကူဖြစ်တယ်ဆိုတော့ရေတကူအသွေးတော်တကူပေါ့နော်ဆိုတော့အဲ့ဒီအရာကိုဘာမှတွေ့ရလဲဆိုတော့ကျွန်တော်တို့လက်ထဲမှာ gist လေးရှိတယ်ဆိုလက်မှတ်ထားနိုင်တယ်အကယ်၍ကျမ်းစာအုပ်ရှိတယ်ဆိုရင်လမ်းဖက်လို့အဆင်ပြေပါတယ်ပေါ့နော်အဲ့ဒီရှင်ယောဟန်ဩဝါဒစာပထမအဆောင်အခန်းကြီး5တိယော5အငယ်9မှာရေးထားပါတယ်ရေးထားတိယော5အငယ်9မှာဘာကြီးလဲဆိုတော့တို့ဖြစ်လျင်ကောင်းခင်ဘုံ၌ခမီးတော်တပါးနှုတ်ကပတ်တော်တပါးတန့်ရှင်းသောဝိညာဉ်တော်တပါးတတ်တိခံ3ပါးရှိ၍ထို3ပါးတို့သည်တလုံးတော်ရဲဖြစ်တော်မူ၏ဒါကကောင်းခင်ဘုံမှာရှိတဲ့3ပါးပေါ့နော်ပထမတစ်ပါးကခမီးတော်တပါးဒုတိယတစ်ပါးနှုတ်ကပတ်တော်တပါးဒီနှုတ်ကပတ်တော်ကအဲယောဟန်1အငယ်14မှာဘာဖြစ်သွားလဲဆိုတော့ तू ကနှုတ်ကပတ်တော်သည်လူစားတိကိုခံတယ်လို့ပြောတဲ့အခါမှာယေရှုကိုနှုတ်ကပတ်တော်လို့လည်းခေါ်တယ်နော်ဆိုတော့ကောင်းခင်ဘုံမှာဆိုကောင်းခင်ပုံမှာဆိုရင်နှုတ်ကပတ်တော်ဆိုရင်အဲ့ဒါယေရှုကိုဖော်ပြတာဖြစ်တယ်။ဆိုတော့ကျွန်တော်ပြန်ဖတ်ချင်တယ်တိယောငါအငယ်ခုနှစ်မှာတို့ဖြစ်ရင်ကောင်းခင်ပုံ၌ခမီးတော်တပါးနှုတ်ကပတ်တော်တပါးတန့်ရှင်းသောဝိညာဉ်တော်တပါးတတ်တည်ခံ3ပါးရှိ၍ထို3ပါးတို့သည်တလုံးတော်ရယ်ဖြစ်တော်မူ၏။ဒီအရာကျွန်တော်တို့အားလုံးရှင်းလင်းတယ်။နောက်တစ်ခုကမြေကြီးပေါ်၌လည်းဝိညာဉ်တော်တပါးပြီးတော့မှရေတပါးလို့ရေးတာတွေ့ပြီးတော့မှအသွေးတပါးဟာလေလုယာဆိုတော့မြေကြီးပေါ်မှာဒီနေ့ကျွန်တော်တို့လှုပ်ရှားအသက်ရှင်သွားလာတဲ့အခါမှာဘုရားသခင်ပေးထားတဲ့အရာ၃ပါးရှိတယ်တတိခံ၃ပါးရှိတယ်အဲ့ဒီတတိခံ၃ပါးတညီတမျိုးတည်းပဲယေရှုခရစ်တော်ရဲ့အသွေးတော်နောက်တစ်ခုကတန်ရှင်တော်ဝိညာဉ်တော်နောက်တစ်ခုကရေဟာလေလုယာရေတပါးလို့တိတိကျကျဒီနားမှာရေးထားတော့တွေ့ရပါတယ်ဆိုတော့ရေဆိုတဲ့အရာပေါ့နော်ခုနကကျွန်တော်တို့ဟေပြေးမှာဖတ်သွားသလိုကြည်တာရည်ကြည်တာရည်နဲ့စေကြောခြင်းရှိပြီးမှကျွန်တော်တို့ဟာအထံတော်ကိုအထံတော်တို့တိုးဝင်ချင်းကက်ခြင်းဟာတကယ်တရားဝင်တိုးဝင်ခြင်းဖြစ်တယ်။ဟ
Hallelujah. Amen. And the general the world about the tension of winning or ye a low low chin, tension of winning or two she jin, Sakabio jin, two tj, D yarinelle at ten or two win, dear comma. A tension of winning or ye a tweejum, general yadagato, not that tweejum of Valesa, ye shukrito, a tweedo, a pie, a tando do, a sea dam sheet, a knee party, doing chinka quin, yab. Not who are Valesa, ye pide. Hallelujah. Ye have palace or cheetah, ye wanna. Ye to know the to know when you're packing, ye see a devila, no good, you know, like second in a wanna. Then it alone second in a general, not all sanga gunigo, yaw de kama. And general, Matimba Benek, he's in the cool, Piatkin, but how's on the Uba Pusson, Pusson a kama. The old the Korean Nangan, good, you know, toa. Toa kama, I wanna. So, and it. ကျွန်တော်ရဲ့ဒရမ်တီးရဲ့ဆရာဆိုင်းအောင်ကိုဆိုင်းအောင်နော်ကိုဆိုင်းအောင်အခုထိသူတီးနေတော့မှာဆိုတော့ကိုဆိုင်းအောင်နဲ့ကျွန်တော်เนี่ยစပြောင်းလဲပြီးတော့လပိုင်းမှာရှိသေးရေပေါ့နော်အဲအဲ့မှာကျွန်တော်နှစ်ယောက်ကအမြဲတမ်းသူစုတောင်းပြည့်တယ်သူเนี่ยကျွန်တော်เนี่ยနှစ်ယောက်ကအမြဲတမ်းစကားတွေပြောပြတယ်အဲ့မှာကျွန်တော်တို့၄စိတ်ကိုတွားနေတယ်လမ်းမှာ၄စိတ်ကို၄စိတ်တွားတယ်လမ်းမှာသူက
အဲ့လိုဟိုဘုရားသခင်ကတော့အရင်ကျေးဇူးတင်တယ်သူကအဲ့လိုပြောတယ်ပေါ့နော်ပြောတဲ့အခါမှာကျွန်တော်သူ့ကိုကျွန်တော်သူ့ကိုပြောဖို့ကြိုတင်လည်းမပြင်ဆင်တော့ပါဘူးဒါပေမဲ့ तू အဲ့လိုပြောတဲ့အချိန်မှာကျွန်တော်အထဲမှာဘာကိုခံစားလိုက်ရလဲဆိုအေးလို့ကျွန်တော်တို့ကိုချီးမြောက်တာမဟုတ်ဘူးလို့အမှန်တော့ဘုရားသခင်ကသူ့စကားကို तू ချီးမြောက်တာဆိုတော့ဘာကြောက်လဲဆိုတော့နှုတ်ကပတ်တော်ကိုဘုရားသခင်ကအမြဲတမ်းချီးမြောက်တယ်နှုတ်ကပတ်တော်ချီးတဲ့အသက်တော်ချီးမြောက်နှုတ်ကပတ်တော်နဲ့သွာလာအသက်ရှင်တဲ့အခါမှာဘုရားသခင်ကအဲ့ဒီနှုတ်ကပတ်တော်ကိုချီးမြောက်လိုက်တာ ਨੇ နှုတ်ကပတ်တော်ရှိတဲ့သူဟာအလိုလိုနေချီးမြောက်ခံတဲ့အသက်တော်ပေါ့နော်ဘုရားဘုန်းထင်ရှားတဲ့အသက်တော်ဖြစ်လာဓမ္မရှိရဲ့ယုံကြည်သူညီကောင်မောင်နှမမိဘတွေရောလေကျွန်တော်ကယုံကြည်တယ်နှုတ်ကပတ်တော်ကြည်သာရည်နဲ့ကိုကိုကိုစင်ကြယ်အောင်တန့်ရှင်းစေပြီးမှကျွန်တော်တို့အထံတော်ကိုဝင်တဲ့အခါမှာဘုရားသခင်ထံကကောင်းကြီးမင်္ဂလာကိုတာ၍ခံစားရတာဖြစ်တယ်ဆိုတော့ကျွန်တော်အဲ sharing လုပ်ချင်တာဖြစ်တယ်ဆိုတော့ရည်နဲ့ပတ်သက်ပြီးတော့ဗောနော်ဒီကြည်သာရည်လို့ကျွန်တော်ကောင်းစဉ်ပေးထားတဲ့အတွက်မြေကြီးပုံမှာလဲဝိညာဉ်တော်တစ်ပါးရည်တစ်ပါးအသွေးတစ်ပါး၃ပါးရှိရဲ့ဆိုတော့ဝိညာဉ်တော်တစ်ပါးကိုလည်းကျွန်တော်တို့သဘောပေါက်တယ်အသွေးတစ်ပါးကိုလည်းကျွန်တော်တို့သဘောပေါက်တယ်ဒါပေမဲ့ရည်ဖြစ်တဲ့အရာကိုကျွန်တော်အနည်းငယ်အဲဒီနေ့အမ်ဆက်ပြီးတော့ကျွန်တော် sharing လေးတစ်ခုလုပ်ချင်ပါတယ်။ဘာလဲဆိုတော့ကပောက်ဦးချန်းအခန်းကြီး1မှာကြည့်လို့ရှိရင်အံ့ဩတဲ့အရာတစ်ခုကျွန်တော်တွေ့ရတယ်။ဘာလဲဆိုတော့ကပောက်ဦးချန်းအခန်းကြီး1အငယ်1မှာပင်လေစပြီးတော့ဘာရှိလဲဆိုတော့ရေရှိတာကိုတွေ့ရတယ်။ hallelujah အစဦး၌ကောင်းခင်နှင့်မြေကြီးကိုတဲ့ဘုရားသခင်ဖန်ဆင်းတော်မူ၏ဒါတစ်ပိုင်းဖြစ်တယ်။ပြီးတော့အငယ်1ကိုရောက်တဲ့အခါမှာမြေကြီးဒီအစင်းသက်ဒဏ်မရှိလွတ်လပ်ရတာဖြစ်မင်းနေရာရက်ကိုမောင်မိုက်ဖုံးလန်း၍ဘုရားသခင်ဤဝိညာဉ်တော်သည်ရေနဲ့နာပြင်ပေါ်မှာလှုပ်ရှားတယ်။ hallelujah ဆိုတော့ကျွန်တော်ဒီနေရာမှာပြန်ပြီးတော့စဉ်းစားကြည့်တယ်။အော်ဟိုဖန်ဆင်းခြင်းရဲ့ပထမနေ့ရက်လဲမလာသေးဘူး။အလင်းအိမ်လည်းမဖန်ဆင်းသေးဘူး။ဘာတတဝါဘာမှမဖန်ဆင်းသေးဘူး။ဒါပေမဲ့ကောင်းခင်နဲ့မြေကြီးနော်အင်္ဂလိပ်မှာပြန်ဖတ်လို့ကြည့်ရင်ရှိရင်တော့ heaven and earth ပေါ့နော် heaven ကောင်းငင်ဆိုတာ sky တော့မဟုတ်လေ heaven ဆိုတော့ heaven မှာ s ဖြစ်တယ်ဒါ earth ပေါ်မှာ earth ဆိုတော့မြေကြီးအဲ့ဒီမြေကြီးပေါ်မှာဘာရှိလဲဆိုတော့တန်ရှင်သောဝိညာဉ်တော်ဘုရားကလှုပ်ရှားတဲ့ရေရှိတယ်ဆိုတော့တွေ့ရတယ်ဘာမှမဖန်ဆင်းသေးဘူးနော်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်ပြီးရင်ရေရှိတယ်ဆိုတော့ဒီမှာတွေ့ရတာဖြစ်တယ်ဆိုတော့မြေကြီးပေါ်မှာလဲရေတပားလို့ပြောတဲ့ဘုရားရဲ့နှုတ်ကပတ်တော်ဒီနေရာမှာပြည့်စုံတာကိုတွေ့ရတယ်ဟာလေလုယာအဲ့ဒီရေဟာအဲ့ဒီရေဟာရိုးရိုးရေမဟုတ်တန့်ရှင်းသောဝိညာဉ်တော်ဘုရားလှုပ်ရှားတဲ့ရေဖြစ်တယ်အာမင်ဆိုတော့ဘုရားသခင်ဒီသူအလုတ်လုတ်တဲ့အထဲမှာကျွန်တော်ကြည့်ရလို့ရှိရင်နော်ရေဟာမပါမဖြစ်အမြဲတမ်းပါတော့တွေ့ရတယ်ကျွန်တော်ယုံကြည်သူအသက်တာရဲ့ခရစ်တော်ယုံကြည်လက်ခံတဲ့အခါမှာရည်နှစ်ချင်းမင်္ဂလာခံကြဒါလဲရည်နဲ့ပတ်သက်တဲ့အဲဘုရားသခင်ကောင်းကြီးပေးထားတဲ့အရာတစ်ခုဖြစ်တယ်။ဘာကြောက်လဲဆိုတော့ရည်ကိုဘေးအပေါ်မှာမှမလှုပ်ရှားခင်ဘုရားသခင်ဟာသူ့ရဲ့ဝိညာဉ်တော်နဲ့ရည်ပေါ်မှာလှုပ်ရှားတယ်။အာမင်။နောက်တနည်းအားဖြင့်ပြောရတော့
နှုတ်ကပတ်တော်ရှိတဲ့အသက်တာပေါ်မှာတန်ရှင်သောဝိညာဉ်တော်ဖျားကတာ၍လှုပ်ရှားတယ်တာ၍ကောင်းကြီးဖြစ်စေတယ်နှုတ်ကပတ်တော်နဲ့အသက်ရှင်တဲ့သူပေါ်မှာနှုတ်ဝိညာဉ်တော်ဖျားဟာလှုပ်ရှားတယ်ဟာလေလုယာဝိညာဉ်တော်ဖျားလှုပ်ရှားပြီဆိုအဲ့လူရဲ့အသက်တာထဲမှာနှုတ်ကပတ်တော်တည်သောရေအသက်တာရှိတယ်ဆိုတော့မြင်တွေ့ရဆိုတော့ဒီရေအဖြစ်ဖျားသခင်အလုပ်လုပ်တဲ့အရာတွေကိုများစွာကျွန်တော်တို့စမ်းစာမြင်တွေ့ရတယ်အဲဥပမာဒီနောအီးလက်ထက်မှာဆိုလဲဒီကဘာမြေကြီးတစ်ခုလုံးကိုဖျားသခင်ကဘာနဲ့ပဲစေးကျော်လဲဆိုတော့ရေနဲ့ပဲပြန်ပြီးတော့ဖုံးလန်းပြီးတော့စေးကျော်တာကိုတွေ့ရတယ်သူ့ရဲ့အလုပ်လုပ်ခြင်းနေထဲမှာသူ့ရဲ့ movement နေထဲမှာရေဟာမရှိမဖြစ်အရန်အရေးကြီးတဲ့ dressing တစ်ခုဖြစ်နော်ကျွန်တော်တို့ chemical စကားရပြောမှာဆို dress တစ်ခုဖြစ်ဖျားသခင်ကရေကိုအသုံးပြုတော့နားဆိုတွေ့ရတယ် hallelujah ဆိုတော့ဆုံးတောင်နဲ့တယ်ဆိုလဲဆိုဂျန်ကင်းရေအောက်ဂျန်ကင်းကိုပဲတွေ့ရဆိုတော့အာကျွန်တော်ဒီလိုမြင်အောင်မိတယ်ဖျားသခင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်ဒါပေမဲ့အဲ့ဒီမြေကြီးပေါ်မှာပါရှိရဲဆိုရေရှိတယ်မြေအောင်ကြီးကြီးနော်မြေအောင်ကြီးကြီးဥမာကျွန်တော်တို့ပင်လယ်ခီးတွေပါသွားဘူးတယ်ဆိုလို့ရှိရင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်မြေကြီးပေါ်မှာရေရှိတယ်ရေကဘယ်တော့မှလေထဲမှာမနေဘူးလေနော်ရေကကွန်တိန်းတစ်ခုခုလှုပ်ထားမှသူကအဲ့ထဲမှာနေတယ်ဆိုတော့မြေကြီးအပေါ်မှာရေရှိတယ်ဆိုတော့နားလေရတယ်ပြီးတော့အဲ့ရေပေါ်မှာတန်ရှင်သောဝိညာဉ်တော်ဘုရားလှုပ်ရှားတယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ဘုရားလှုပ်ရှားတယ်ဒီနေ့မိတ်ဆွေကျွန်တော်ပြောတင်တဲ့တို့ကျွန်တော်တောက်တုံးနေတဲ့ရေဒီနေ့တင်တဲ့ကျွန်တော်ချိုးနေတဲ့ရေတန်ရှင်လှုပ်နေတဲ့ရေကျွန်တော်ပြောမယ်ဟိုးကဘာဦးတဲ့ကဘုရားသခင်ကပြင်ဆင်ဖန်တီးဒီဇိုင်းဆွဲထားတဲ့အရာတစ်ခုဖြစ်တယ်ဟာလေလုယာဆိုတော့ပမာစကပုံရှိရလေသမင်းအသက်ပြီးတော့ရေအသက်နှစ်ခုရှိရလေနော်ရေမတောက်ရောက်လို့ရှိရင်နေလို့မရအရင်နေလို့မရအရင်ငတ်မွတ်တယ်ရေကပြီးတော့သိပ္ပံပညာရှင်တွေ research လုပ်တဲ့အခါမှာရေဟာခန္ဓာကိုယ်အတွက်တကယ်အကျိုးဖြစ်တဲ့အရာဖြစ်တယ်ဆိုတော့သိပ္ပံပညာရှင်တွေကထောက်ပြရေဟာကျွန်တော်တို့ခန္ဓာအတွက်ကြီးပဲမဟုတ်ကျွန်တော်တို့ရဲ့ဝิญဉေရေးရအတွက်ပါလန်းဆန်းတက်ကြွစီတဲ့ဘုရားသခင်ပေးတဲ့လက်ဆောင်တစ်ခုဖြစ်တယ်။နော်ဒီ water cycle ဆိုရင်အရင်အံ့ဩဖို့ကောင်းတယ်ဘုရားသခင်လုပ်ထားတာ။နော်အခုကျွန်တော်တို့လေထဲမှာရှိတဲ့ရေပုံတွေဆိုတာဘုရားသခင်က divine လုပ်ထားတာ။ကပ္ပဝဉ္ဇဉ်အခန်းကြီး1မှာတည်းကသူကကပ္ပဝဉ္ဇဉ်အခန်းကြီး1မှာတည်းကသူကရေချင်းရေကိုခြားနားထားပြီးတော့ဟိုပင်လေတဲ့ရေတွေကအငွေ့ပြန်လာတယ်။ပြီးရင်တောင်တွေပေါ်လာတယ်မိုးရွာချတယ်အဲ့ရေတွေကမြေကြီးရေပြန်ဝင်သွားတယ် water cycle ကိုဘုရားသခင်ကတိကျဒီဇိုင်းဆွဲပြီးတော့ကျွန်တော်တို့လက်ဆောင်ပေးတာဖြစ်တယ်။ဘာအဓိပ္ပာယ်လဲဆိုတော့ရေဒီဟူသောနှုတ်ကပတ်တော်ဟာလေအဲ့ဒီလိုပဲဖြစ်တယ်။ကျွန်တော်တို့အတွက်မရှိမဖြစ်အသုံးပြုရမယ့်လက်နက်ဖြစ်တယ်။နှုတ်ကပတ်တော်ဒီဟူသောရေဟာလေကျွန်တော်တို့ယုံကြည်သူတွေအသက်တာအတွက်နေ့တိုင်းတန့်စင်ခြင်းအလို့ငါအသုံးပြုရမယ့်ဘုရားသခင်ပေးထားတဲ့ဖျားရဲ့စကားဖြစ်တယ်ဆိုတော့တွေ့ရတယ်เนาะဟိုရေအသုံးဝင်ပုံတော့အများကြီးမပြောတော့ပါဘူးဘယ်လိုလဲဆိုတော့ဟိုတရက်လောက်နှစ်ရက်လောက်ရေမချိုးလို့ရှိရင်ကိုယ်ကမလန်းတော့ဘူးလေเนาะမလန်းတော့ရေကနေပေးနိုင်တဲ့အစွမ်းကဘယ်လောက်ထိရေအဖြစ်ဖျားခင်လူကိုပေးတဲ့ effect တကူကဘယ်လောက်ထိကြီးမားလဲဆိုရင်เนาะအေးနေတဲ့ရေလေးနဲ့မျက်နှာတက်လိုက်ရတဲ့အရသာတို့เนาะဒီအတိအတွေ့ကအရင်ကမှဒါတာ physical အရာခန္ဓာကိုယ်အရာခွန်အားလမ်းဆန်းမှုကိုဖြစ်စေတယ်လို့ဒီနေ့ကျွန်တော်တို့အားနေတဲ့ကိုယ်ကာယကိုလည်းကြည်သာရည်တည်ဟူသောဘုရားသခင်ထံကလာတဲ့နှုတ်ကပတ်တော်နဲ့နေ့တိုင်းမှာတန်ရှင်းလို့မယ်ဆိုရင် hallelujah ရည်ကိုနေ့တိုင်းချိုးတယ်လို့ပဲနှုတ်ကပတ်တော်ကိုနေ့တိုင်းဆင်ကျင်တဲ့အသက်တာရည်ကိုနေ့တိုင်းကျွန်တော်တို့တက်ပယ်တယ်လို့ပဲကျွန်တော်တို့ခန္ဓာကိုယ်ကိုတန်ရှင်းလို့တယ်လို့ပဲတန်ဒီတန်ရှင်းသောဝိညာဉ်တော်လှုပ်ရှားထားတဲ့ရေနဲ့ကျွန်တော်တို့ကိုကျွန်တော်တို့တန်ရှင်းလို့တလိုမျိုးနှုတ်ကပတ်တော်ဒီဟူသောရေနဲ့ကျွန်တော်တို့ကိုကျွန်တော်တို့စီးကျော်တုတ်တင်တဲ့အခါမှာဘုရားသခင်ရဲ့အထံတော်သူတိုးဝင်တဲ့အခါမှာတကယ်ဘုရားဘုန်းထင်ရှားတဲ့အသက်တာဖြစ်လာတယ်ဆိုတော့မြင်တွေ့ရတယ်ဆိုတော့ဒီရေဟာအရင်ထူးဆန်းတယ်ရေရဲ့အောက်မှာကုန်းမြေကိုဘုရားသခင်ကဖွက်ထားတယ်တလားရေရဲ့အောက်မှာဘုရားသခင်ကုန်းမြေကိုဖွက်ထားတယ်တတရားမြောက်တဲ့နေ့မှာဖန်ဆင်းခြင်းရဲ့သုံးရမြောက်တဲ့နေ့မှာဘုရားသခင်ကဘာပြောလဲဆိုတော့ကပောက်ကျန်ခန်းကြီးတဲ့အငယ်9မှာတဖန်ဘုရားသခင်ကမိုးကောင်းကင်အောက်၌ရှိသောယေစုဝေးစေ
ရေတချို့ကိုဘုရားသခင်ကစုဝေးခိုင်းလိုက်တယ်ပြီးတော့မှကုန်းပေါ်စေဟုအမိန့်တော်ရှိတယ်ဟာလေလုယာအဲ့ဒါဘယ်နေ့လဲဆိုတော့နော်ကြော်ဖက်လိုက်လို့ရှိရင်အငယ်73မှာထိုအမှုရာကောင်းကြီးကိုဘုရားသခင်မြင်တယ်ညဦးနဲ့နက်နက်တီတတရားနေ့ရဖြစ်တယ်ဟာလေလုယာတတရားနေ့ရကြမှာကုန်းဟာပေါ်လာတတရားနေ့ရကြမှာကုန်းဟာပေါ်လာဘယ်ထဲကပေါ်လာလဲဆိုတော့ရေထဲကနေပေါ်လာရေကိုဘုရားသခင်ဆုဝေးခိုင်းလိုက်တယ်ပြီးတော့မှကုန်းပေါ်လာဟာလေလုယာပြီးတော့အဲ့ပေါ်လာတဲ့ကုန်းပေါ်မှာဘုရားသခင်ကတီးပင်စားပင်တွေစိုက်တယ်အီဒင်ဥယျာဉ်မှာအဲ့ဒီကုန်းပေါ်မှာဖန်ဆင်းတယ်ဖြစ်စီဆိုတော့ဒီကုန်းနဲ့ပတ်သက်တဲ့အရာတော့နောက်ကြုံမှာပဲကျွန်တော်လေ့လာကြတော့ဆိုတော့ကုန်းဒီပင်လင်ဘယ်ထဲကထွက်လာလဲဆိုတော့ရေဆိုတဲ့ဝိညာဉ်တော်လှုပ်ရှားထားတဲ့အရာတွေကထွက်လာမွေးဖွားလာကုန်းဟာဘယ်ထဲကမွေးဖွားလာလဲရေထဲကနေမွေးဖွားလာဟာလေလုယာရေဟာဘာလဲဆိုတော့တန်ရှင်သောဝိညာဉ်တော်လှုပ်ရှားထားတယ်တန်ရှင်သောဝိညာဉ်တော်လှုပ်ရှားထားတဲ့နှုတ်ကပတ်တော်ထဲကနေဒီနေ့ကုန်းဒီဟူသောကျွန်တော်တို့အသက်တာထင်ရှားလာဒီကုန်းဟာဘာကိုပုံဆောင်လဲဆိုတော့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကိုပုံဆောင်တယ်သုံးကနန်းလေနော်တတရားမြောက်နေ့မှာကုန်းပေါ်လာတယ်ဟာလေလုယာတတရားမြောက်နေ့မှာရေတွေကနေကုန်းပေါ်လာတယ်ဒိဗေဘာလဲဆိုတော့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကိုလည်းပုံဆောင်တယ်ကုန်းပေါ်လာတယ်ဆိုတော့ဒိဗေဒီယေရှုကိုတည်ခြင်းမှထမြောက်စီတော်မူသောဘုရားသခင်ရဲ့ဝိညာဉ်တော်ဟာဒီနေ့ကျွန်တော်တို့ထဲမှာလှုပ်ရှားလာတဲ့အခါမှာရှင်ပြန်ထမြောက်ခြင်းရဲ့တကူကလည်းထင်ရှားလာတဲ့ကဲ့သို့အဲ့အဒိဗေဖြစ်တယ်နော်ဒါကြောင့်မို့နှုတ်ကပတ်တော်ရေအသက်တာထဲမှာစေချောခြင်းရှိပြီနှုတ်ကပတ်တော်ရေအသက်တာထဲမှာလှုပ်ရှားခြင်းရှိလာပြီနှုတ်ကပတ်တော်နဲ့အသက်ရှင်ခြင်းရှိလာပြီဆိုရင်သင်ရဲ့အသက်တာတွေကနေရှင်ပြန်ထမြောက်တဲ့တကူတွေကဆက်လက်စီးထွက်လာမှာဖြစ်တယ်ဒါကနောက်ပိုင်းအဲကုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်အဲလည်လာလို့ရတဲ့အပိုင်းပေါ့နော်ဆိုတော့ရေအကုန်းဒီပင်လင်ကုန်းမြေပြီးဒီပင်လင်ရေဒီဟူသောတက်ရှင်သောဝိညာဉ်တော်ဖျားနှုတ်လှုပ်ရှားထားတဲ့အထက်ကနေပေါ်လာတာဖြစ်တယ်ဒီနေ့ဒီကဘာမြေကြီးတစ်ခုလုံးဟာအရင်ကရေဖုံးလွှမ်းနေတယ်ဆိုတဲ့အထိပဲဖြစ်ပြီးတော့အဲရေအောက်ကနေပေါ်လာတဲ့ဒီကုန်းပြည်အဖြစ်ကျွန်တော်တို့ဟာကောင်းကြီးဖြစ်တယ်။ဒါကြောင့်မို့တင်းသက်တာမှလည်းနော်တန်ရှင်သောဝိညာဉ်တော်လှုပ်ရှားတဲ့နှုတ်ကပတ်တော်အဲ့ဒီအသက်တာနဲ့အသက်ရှင်ကြည့်ပါနော်တန်ရှင်သောဝိညာဉ်တော်လှုပ်ရှားတဲ့နှုတ်ကပတ်တော်ခံယူကြည့်ပါတန်ရှင်သောဝိညာဉ်တော်လှုပ်ရှားတဲ့နှုတ်ကပတ်တော်ကိုစာငတ်တဲ့အသက်တာရှိပါဒါဆိုရင်တင်းအသက်တာတွေကနေထူးခြားတဲ့ကုန်းပြည်တွေပေါ်လာမယ်ထူးခြားတဲ့ရှင်ပြန်ထမြောက်တဲ့ဘုရားသခင်ရဲ့တန်ရှင်သောဝိညာဉ်တော်အဖြစ်ရှင်ပြန်ထမြောက်တာလာတဲ့ခရစ်တော်ရဲ့ဖြစ်ခြင်းဟာတင့်တက်တာထဲမှာထင်ရှားလာမယ်ဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တာဖြစ်တယ်ဆိုတော့ဘုရားသခင်ကရည်မပါဘဲနဲ့အလုပ်တော်တော်များများကိုမလုပ်ဘူးဆိုတာကိုကျွန်တော်ကျမ်းစာထဲမှာတော်တော်များများလေ့လာတွေ့ရှိရတယ်ဒီအရန်အရေးကြီးတဲ့မောရှိကိုဘုရားသခင်ကသူ့ကိုဘယ်လိုကူးကွယ်ရမလဲဆိုတဲ့အကြောင်းတင်ပေးတယ်တင်ပေးတယ်ဘလို့ကူးကွယ်ရမလဲဆိုတော့တင်ပေးတဲ့အထင်းမှာရစ်ကောင်တကောင်ကိုတက်ရမယ်ရစ်ကောင်ရဲ့အသွေးနဲ့ရစ်ပူဇော်ရမယ်နော်အဲ့ရစ်ကောင်ရစ်ပလင်ပေါ်မှာတင်ရမယ်စသဖြင့်ဘုရားသခင်ကသူ့ကိုနီလန်တိတိကျကျပေးတယ်ငါ့ကိုဘလို့ကူးကွယ်ရမလဲငါ့ကိုဘလို့ရစ်ပူဇော်ရမလဲဆိုတော့မောရှိကိုတိတိကျကျပေးတဲ့အထင်းမှာဘာပါလဲဆိုတော့အဲ့ဒီရစ်ကောင်ကိုဒီတိုင်းပလင်ပေါ်တင်လို့မရဘူးဒီတိုင်းရစ်ပလင်ပေါ်တင်လို့မရဘူးဘာလို့ရလဲဆိုတော့နော်ထွန်းမြောက်ချက်အခန်းကြီး29အငယ်ထွန်းမြောက်ခြင်းအခန်းကြီး29အငယ်18လောက်မှာဘာလို့လဲဆိုတော့သိုးကိုအပိုင်းပိုင်းဖြတ်၍ဝမ်းထဲ၌ရှိသောအရာနှင့်ခြေတို့ကိုစေကြောပြီးလင်နော်ရေအသုံးဝင်ပုံတစ်ခုဒီနေရာမှာတွေ့ရတယ်ရစ်ပလင်ပေါ်မှာမီးနဲ့မရှို့ခင်ရစ်ကောင်ကိုရေနဲ့စေးရတယ်ဘာလို့စေးရလဲဆိုတော့ဝမ်းထဲ၌ရှိသောအရာနှင့်ခြေတို့ကိုစေးရတယ်ဟာလေလုယာအာမင်ကျွန်တော်တို့ရဲ့ခြေဟာဖျားသခင်ရဲ့တရားလမ်းသို့တွားနေလားမတွားနေဘူးလားဆိုတာနှုတ်ကပတ်တော်ရည်နဲ့စေချောခြင်းအဖြစ်သိနိုင်တယ်နှုတ်ကပတ်တော်ရည်အဖြစ်သိနိုင်ဝမ်တွင်းကကလီစာတွေကျွန်တော်တို့အထက်မှာရှိရဲ့တချို့သောအပြင်ပိုင်းမှာတော့ဟန်ဆောင်ထားတဲ့အရာပေါ့နော်ရှိရင်ရှိမှာဒါပေမဲ့အထက်မှာပုတ်ပွားနေတဲ့တချို့သောဝမ်တွင်းကလီစာပေါ့နော်ဒီအရာတွေကိုဖျားသခင်ကစေးခိုင်းတာဖြစ်တယ်ဝန်ရင်းကလီစာတွေကိုလည်းရည်နဲ့စီးခိုင်းဟာလေလုယာကျွန်တော်တို့ရဲ့အတွင်းပိုင်းမှာရှိတဲ့ယုံကြည်သူဟာအသက်ရှင်သောရစ်ကောင်ဖြစ်တယ်လေကျွန်တော်တို့ရဲ့အတွင်းပိုင်းမှာရှိတဲ့အရာတွေကိုလည်းနှုတ်ကပတ်တော်နဲ့စစ်ဆေးစီးကြောဖို့အရန်ရည်ကြီးတယ်ပြီးတော့မှသာလေရစ်ပလင်ပေါ်တင်ပြီးတော့မီးရှို့ရတာဖြစ်တယ်
လုံးဝမစေးဘဲနဲ့မီးရှို့လို့မရဘူး तू က step by step သွားရအပိုင်းပိုင်းဖြတ်ပြီးတော့မှရည်စည်းတယ် hallelujah ဒီနေ့ကျွန်တော်တို့ကလည်းအသက်ရှင်သောရစ်ကောင်ဖြစ်တယ်နော်ကျွန်တော်တို့ဟာတတ်ဖို့ရထားသောသူကဲ့သို့ဖြစ်ကြပါလေသူတစ်ပါးဒီကျွန်တော်တို့ကိုတတ်ဖို့အနည်းငါအခြေအနေတွေကကုံစည်းနှုံးတွေကစသဖြင့်ကျွန်တော်တို့ကိုတတ်မှာပဲကျွန်တော်တို့ကိုအပိုင်းပိုင်းဖြတ်ဖို့အစဉ်သိရှိတယ်ရစ်ပူဇော်ခြင်းမှာအပိုင်းပိုင်းအဖြက်မခံဘဲနဲ့လုံးဝရစ်ပူဇော်လို့မရသလိုအပိုင်းပိုင်းအဖြက်ခံပြီးရင်နှုတ်ကပတ်တော်ရည်နဲ့စီကြောမှသာလေရစ်ပလင်ပေါ်တင်လို့ရတာဖြစ်တယ်ဒါမှမီးရှို့ရရစ်ကိုပူဇော်လို့ရပြီးတော့ဘုရားသခင်ကထိုရစ်ကိုလက်ခံမှာဖြစ်တယ်ဒါကြောင့်အစင့်လေးရှိတယ်ဆိုတော့ဒီနေရာမှာတွေ့ရတယ်နှုတ်ကပတ်တော်ကြည်သာရည်နဲ့ကျွန်တော်တို့ရဲ့ကိုယ်ကာယတည်းဟူသောဇာတိပဂတိကိုစီကြောပါပြီးမှသာလင်တန်ရှင်သောဝိညာဉ်တော်မီးကိုတောင်းတပါကျွန်တော်တို့က1 2 3မီးစင်းကြွပါ1 2 3မီးစင်းကြွပါလို့ step ကြော်နေတဲ့အသက်တာလေးအခုနော် worship ကအရန်ခစ်စားနေလေသူများခုံနေလိုက်ခုံနေသူများ hallelujah ဆိုလဲဟာဝိညာဉ်တော်စင်းကြွပါဆိုလဲအဲစင်းကြွဒါပေမဲ့ရစ်ကနှုတ်ကပတ်တော်နဲ့တရားမစည်းထားတဲ့ရစ်ဖြစ်နေခါမှာတက်ရှင်သောဝိညာဉ်တော်ကလှုပ်ရှားခြင်းတော်ညာလေးပဲ तू ကရေပေါ်မှာပဲလှုပ်ရှားခြင်းတာလေ hallelujah တက်ရှင်သောဝိညာဉ်တော်ကရေပြည့်နေတဲ့အသက်တာမှာလှုပ်ရှားခြင်းတနည်းအားဖြင့်ပြောတော့ရစ်ကောင်ဟာရည်နဲ့စေးထားပြီဆိုလို့ရှိရင်အဲ့ဒီပုံမှာတက်ရှင်သောဝိညာဉ်တော်မီးဟာစင်ကြွရယ်အာမင်ဆိုတော့ဒီနေ့ကျွန်တော်ရဲ့ကိုယ်ကိုယ်ချင်းအသက်တာထဲမှာအရန်ရေးကြည့်တဲ့ step လေးမကျော်သွားစေချင်ခုနဟေဘရဲ10အငယ်20မှာနိုးစော်သလိုငါတို့ဟာကိုယ်ကာယကိုကြည်သာရည်နဲ့တန့်ရှင်ရေးလုပ်ပြီးမှစေးကြောပြီးမှအထံတော်ကိုတိုးဝင်ကြကုန်အံ့လို့အတိအကျရေးတာဖြစ်တဲ့အတွက်နှုတ်ကပတ်တော်ရည်ဒီဟူသောကြည်သာရည်နဲ့ကျွန်တော်တို့ကိုကျွန်တော်တို့အသက်တာကိုပြင်ဆင်ဆေးကြောပြီးမှဘုရားသခင်အထံတော်တိုးဝင်ခြင်းဟာဘုရားဘုန်းတော်ထင်ရှားတဲ့ယုံကြည်သူအသက်တာဖြစ်လာတာဖြစ်ပါတယ်ဟာလေလုယာအာမင်ဆိုတော့နောက်ဆုံးအပိတ်အဖြစ်ပြက်လေးပေါ့နော်အပိတ်အဖြစ်ပြက်လေးတစ်ခုကျွန်တော်အနည်းငယ် sharing လုပ်ချင်တယ်ဘာမှလဲဆိုတော့ကျွန်တော်တို့ရဲ့တကယ် hero ကြီးအေလိယဓမ္မရာဆိုရင်တတရဆောင်အဲ့မှာဓမ္မရာဇဝင်တတိယဆောင်မှာသူဘာလာပရောဖက်တွေနဲ့သူနဲ့ fight တာเนาะအပြန်ခေါ်ကြတယ်ဘာလာပရောဖက်တွေသူအရှိအပေးခေါ်တယ်ဟိုကအသားတွေပါရင်ချစ်ပြီးတော့သူတို့ဘာလာဖျားမီးနဲ့ဆင်းကြလာဖို့ရစ်ပလင်တေးချာလှုပ်တယ်ဟိုတနေကုန်လှုပ်တယ်ဒါပေမဲ့ညနေလုံးဝနေဝင်သွားတဲ့အချိန်ကျတော့ဘာဖြစ်လဲဆိုတော့ဘာမှမထူးခြားလာဘူးသူတို့ဘာလာဖျားဘာမှမထူးလာဘူးဒါနဲ့အေလိယာရပါလို့လဲဆိုတော့ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး78အငယ်32မှာเนาะကျွန်တော်တို့အားလုံးသိကြတယ်အဒီအဖြစ်ပြောထာဝရဘုရား၏နာမတော်အဖို့ရစ်ပလင်ကိုတည်ပြီးမှမျိုးစစ်နှစ်တင်းလောက်ဝင်နိုင်သောကျုံးကိုရစ်ပလင်ပက်လေ၌တူးလေကျုံးတူးပလိုက်တယ်ကျုံးတူးပလိုက်တယ်ရစ်ပလင်ပက်လေမှာကျုံးတူးလိုက်တယ်ပြီးတော့မှထင်းကိုစီ၍နွားကိုလည်းအပိုင်းပိုင်းဖြတ်ပြီးလင်ထင်းပေါ်မှာတင်လေထင်းစီလိုက်တယ်အရင်ကျုံတူးတယ်ပြီးတော့မှထင်းကိုစီလိုက်တယ်စီပြီးတော့မှအဲ့ပုံမှာနွားကိုအပိုင်းပိုင်းဖြတ်ပြီးတင်တယ်တနည်းအားဖြင့်ပြောတော့နွားဆိုတာရစ်ကောင်ပဲရစ်ကောင်ကိုတင်ပြီးတော့အိုးလေးလုံးကိုရေနဲ့အပြည့်ထည့်၍ဟာလေလုယာအိုးလေးလုံးကိုရေနဲ့အပြည့်ထည့်တယ်အာမင်ဆိုတော့ဒီနေရာမှာရေအပြည့်ထည့်ပြီးတော့ဘာလုပ်လဲဆိုတော့မီးရှို့ရာရေနဲ့ထင်းပုံမှာလောင်းကြလို့ဟာလေလုယာအာမင်ဆိုတော့ဒါ तू ကမောရှိလက်ထက်တော်ကဘုရားသခင်သူ့ကိုဘလို့ကိုးကွယ်ရမလဲဆိုတော့မောရှိကိုတင်ထားတဲ့အတိုင်းပဲ तू ကအပိုင်းပိုင်းဖြတ်ထားတဲ့နွားကိုရစ်ကောင်ယူဒီတိုင်းဘုရားသခင်ရဲ့မိင်းနဲ့ထူပါတော့လို့ तू မဆုတောင်းသေးဘူးဘာအရင်လုပ်လဲဆိုတော့အဲ့အပိုင်းပိုင်းဖြတ်ထားတဲ့နွားပေါ့ရေနဲ့အိုးလေးလုံးအပြည့်ဖြည့်ထားတဲ့ရေနဲ့ထင်းပေါ်မှာလောင်းပလိုက်တယ်ဟာသူတို့ဒီလောင်းပြီးမှတဖန်လောင်းကြလို့ဆိုသည့်အတိုင်းသူတို့ဒီထက်လောင်းတယ်။၃ချိန်တိုင်တောင်းတယ်။၄၃လီစက်နဲ့စက်နှိုးတီးတီးလောင်းပလိုက်။နော်စက်နှစ်ဆိုရဲကနန်ကျွန်တော်သိတဲ့အတိုင်းပဲ။နော်တကယ်ဘုရားသခင်အလုပ်လုပ်တဲ့ကနန်ဖြစ်တယ်။ဣတရီလာ12မျိုးရှိတယ်။နော်ဆိုတော့၄အိုး၃ချိန်တိုင်လောင်းပလိုက်တယ်။ဟာလေလုယာ။ဆိုတော့ဒီအရာကိုကျွန်တော် study လုပ်တဲ့အခါမှာဟုတ်ပါဘာဖြစ်လဲဆိုတော့
ကျန်းစာဖက်ပါဆူတောင်းပါလို့ကျွန်တော်တို့အမြဲပြောတယ်ဒါပေမဲ့တရက်ဘယ်နှချိန်ဖက်ရမလဲဆိုအတိအကျပါနော်ကျွန်တော်တရက်3ချိန်နော်3ချိန်ဖက်4ခန်း3ချိန်ဖက်ဟာလေလုယာကျွန်တော်တို့ရဲ့အသက်တော်နှုတ်ကပတ်တော်ရည်နဲ့4ဦးကို3ချိန်လောင်းတဲ့ကဲ့သို့အာမင်ဒါကျွန်တော်ရဲ့ဒါကျွန်တော်တယောက်တည်းဖွင့်ပြချက်ပါနော်အဲဒါ sharing လုပ်ခြင်းဖြစ်တယ်ဘယ်အထင်းမှမတော့တုံတင်တော့မဟုတ်ဒါပေမဲ့နှုတ်ကပတ်တော်ရည်နဲ့အခန်း၄ခန်း၃ချိန်ပဲတရက်ကို၁၂ခန်း hallelujah အဲ့ဒီရစ်ကောင်ပေါ်မှာလောင်းတာကျွန်တော်အသက်တာထဲမှာနှုတ်ကပတ်တော်ရည်ကိုစီးဆင်းဖို့ခွင့်ပြုတာအဲ့ဒီခွင့်ပြုခြင်းဟာတစ်ခေတ်ပင်မှတန်ရှင်းသောဝိညာဉ်တော်ဆင်းသက်ရလမ်းကြောင်းဖြစ်လာဆိုတော့ဘာလာ prophet ဒီနေရာမှာဆိုလို့ရှိရင်အေလိယာကြီးကိုဟာသွားပါပြီမိကြရင်လောင်ဖို့ရည်လောင်းတယ်ဆိုတော့ဒီတစ်ခါငါတို့အီလီယာနဲ့မှပဲတွေ့ဘူးတော့ဘယ်မီးဖို့မှဘယ်ရစ်ပလေးမှရေလောင်းမလောင်းအခုကဟိုသူတို့ဘာပြိုင်ကြတာလဲဆိုတော့မီးကြတာကိုပြိုင်တာလေကောင်းကင်ကမီးကြတာကိုပြိုင်တာဟိုမီးဆိုတာရေကိုကြောက်တယ်ရေတော့ကြိုလောင်းတော့ဘလို့လို့မီးကလောင်တော့မှလဲအာအီနော်အဲ့အချိန်မှာဘာလာပရိုဖက်တီးကသူ့ကိုလောင်းဝင်လောင်းနေမှာအာသွားပြီဒီကောသူရစ်ပလင်ကတော့လောင်းတော့မှမဟုတ်ဘူးဒီလောက်ရေရွှဲနေဘလောက်ထိရေရွှဲသွားလဲဆိုတော့၃ချိန်တိုင်တိုင်လောင်းပြီးရခါမှာရေဒီရေဤကျုံးဒီရေနဲ့ပြည့်လေဟာလေလုယာအာမင်ကျုံးဒီရေနဲ့ပြည့်လေနားလည်နိုင်ဖို့ဘုရားသခင်မဆပါစေကျုံးဆိုတာဘာတိပဲလဲဆိုတော့ကျွန်တော်တို့ရဲ့နှလုံးသားပဲမြေကြီးလေကျွန်တော်တို့ရဲ့မြေနှလုံးသားမြေနှလုံးသားမြေကိုတူးဆွပြီးတော့လောင်းထည့်လိုက်တဲ့ရေဟာဟာလေလုယာနှလုံးသားမြေကိုဖျားသခင်ကတူးဆွပြီးတော့တန်ရှင်သောဝိညာဉ်တော်နဲ့ပြည့်တဲ့နှုတ်ကပတ်တော်ရေကိုလောင်းထည့်လိုက်တဲ့အခါမှာပုတ်ပုတ်ကြွားသွားလုံးဝရေဟာကျုံးပေါ်မှာအပြည့်ဖြစ်သွားတယ်ကျုံးဒီလေရေနဲ့ပြည့်လေကျွန်တော်နှလုံးသားဟာလေနော်တူးဆွခံရတဲ့နှလုံးသားတန်ရှင်သောဝိညာဉ်တော်အားဖြင့်ပြည့်လာတဲ့နှုတ်ကပတ်တော်ရေနဲ့ပြည့်ပြီဆိုလို့ရှိရင်ကျင်းတည်တယ်ဖျားရဲ့မိဟာတင့်ရစ်ပလင်ပေါ်ကြလာဖို့အချင်းယခုပင်ရောက်ပြီဖြစ်တယ်ဟာလေလုယာဘုရားသခင်နာမှာပုံကြီးပါစေနားလည်နိုင်ဖို့ဝိညာဉ်တော်ဘုရားမဆပါစေဒီနေ့ကျွန်တော်နှလုံးသားတွေဟာမတူးဆွဝိညာဉ်တော်ရဲ့ထုံရက်ခြင်းကိုမခံခြင်းကျုံအဖြစ်တူးဆွခြင်းကိုခံလိုက်တဲ့တတ္တာဟာနှုတ်ကပတ်တော်ရည်ကိုလက်ခံလို့အကောင်းဆုံးအချိန်ဖြစ်လာဒါကြောင့်ကျိုးပဲ့ကြည်မွားတဲ့နှလုံးသားကိုဘုရားသခင်မငြင်းဘူးဆိုတာကျိုးပဲ့ကြည်မွားမှတော့ကျုံပေါ့ဗျာနော်ကျွန်တော်တို့နှလုံးသားကြီးကဥပမာအမ်အကယ်၍များရေကိုအေလိယကကျုံမတူးပဲလောင်းမယ်ဆိုရင်ရေတွေကစီးကျင်နေနေလိုက်စီးနေမှာပေါ့ဟောနော်သူရစ်ပလင်ပတ်ချလဲမှာရေတွေကဝိုင်းမနေတော့ဘဲနဲ့ဟိုတောင်ဟိုနှိပ်တဲ့ဘက်ကိုစီးွားလိုက်ဟိုကြိုက်တီတွေကိုဝင်ွားလိုက်ဖြစ်ကုန်မှာပေါ့ဒါပေမဲ့အေလိယအဲ့လိုမလုပ်ဘဲနဲ့တီးတီးကြကြတီးချာလုပ်တယ်သူရစ်ပလင်ပတ်ချလဲမှာကျုံကိုတူးတယ်တူးလိုက်တဲ့အခါမှာမြေကြီးကအရင်ကပုံတရံညီမြနေတဲ့မြေကြီးကဘာဖြစ်သွားလဲဆိုတော့ကြည်မွားပါလေသူအတူးခံရတဲ့မြေကြီးကိုတွေ့ဘူးတယ်မလားကြည်မွားပါပါကျုံးဖြစ်သွားတယ်အဲ့လိုကျိုးပဲ့ကြည်မွားတဲ့နှလုံးသားကိုဘုရားသခင်ကမငြင်းဘူးဟာလေလုယာမာကျိုးတဲ့မြေပြင်ဖြစ်လို့မရအောင်မိတ်ဆွေဘုရားနှုတ်ကပတ်တော်တင့်အထဲမှာအမြဲတမ်းရှိရှိတည်တံ့ဖို့ကတင့်နှလုံးသားအမြဲတမ်းဘုရားသခင်ရှိမှကျိုးပဲ့ကြည်မွားမှာဒါမှသာလေရေကအဲ့ကျိုးပဲ့ကြည်မွားတဲ့ကျုံးထဲမှာလုံးဝတင်နေပြီးတော့မိကြဖို့အစဉ်သစ်ဖြစ်နေတဲ့ကြုံဖြစ်ဖို့ရံရည်ကြီးဝိညာဉ်တော်မိနဲ့ပြည့်တဲ့အတ္တတာဖြစ်ဖို့ရည်ကိုလိုတယ်နှုတ်ကပတ်တော်ကိုလိုတယ်ဆိုတဲ့အကြောင်းဒီအဖြစ်အပျက်လေးမှာတွေ့ရညဥ်ယံရစ်ပူဇော်ခြင်းကိုရောက်တော့ခါ Prophet Elia သည်ချင်းလာ၏အာဗြဟံဣဇက်ယာကုပ်ဣဇက်ဣသရေလတို့၏ဘုရားသခင်ထာဝရဘုရားကိုရောသည်ဣသရေလအမျိုးဤဘုရားသခင်ဖြစ်တော်မူကြောင်းကိုကျွန်ုပ်ဒီကိုရော့ကျွန်ဖြစ်အမိတ်တော်တိုင်းဤမှုလုံးစုံလို့ကိုပြုပါ၏တဲ့။ဦးထာဝရဘုရားကိုရော့ဒီထာဝရအရှင်ဘုရားသခင်ဖြစ်တော်မူကြောင်း၎င်းဤလူတို့စိတ်တဘောပြောင်းလဲစေတော်မူကြောင်း၎င်းသူတို့ဒီသိစေခြင်းကကျွန်ုပ်စကားကိုနားထောင်တော်မူပါနားထောင်တော်မူပါဟုဆုတောင်းလေ။ဟာလေလုယာ။ယခုတလောကကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ကြီးပေါ့နော်ဒီ American Maker ကဆရာဇွန်လင်းအောင်ဒီဗီဒီယိုအတော်လေးတစ်ခုသူပြောတယ်လေ။သူပြောတဲ့စကားကိုဘုရားသခင်ကနားထောင်တယ်လို့သူပြောတဲ့အခါမှာကျွန်တော်ချက်ချင်းအဲ့ဒီအရာကိုသဘောပေါက်သွားဟုတ်တယ်ဘုရားဘိတ်သိမ့်တဲ့လူတွေပြောတဲ့စကားကိုဘုရားသခင်နားထောင်တယ်နော်နားထောင်တယ်
လူကပတ်တော်နဲ့ပြည့်နေတဲ့သူတွေဒီကလဲလို့တဲ့အရာကိုဘုရားသခင်နားထောင်ယောရှုဟာစစ်ပွဲတစ်ပွဲမှာနေကိုရက်ဖို့အမိန့်ပေးတဲ့အခါမှာအဲ့ဒီနေနဲ့လောက်ကိုဘုရားသခင်ရက်စီကျွန်တော်တို့ဘုရားသခင် authority နဲ့တကယ် power ပေးထားတယ်ဆိုတာကျွန်တော်တို့ဟိုဘယ်လိုမျိုးလဲဒီတိုင်းလိုက်တုံးနေတာမဟုတ်လေတကယ်ဘုရားဘုန်းတော်ထင်ရှားတဲ့နေရာတွေမှာအဲ့ဒီ authority နဲ့ power အသုံးပြုပြီးတော့အမှုဆောင်မှုဘုရားသခင်ကျွန်တော်တို့ပေးထားတယ်အခုအေလိယပြောတဲ့စကားကိုဘုရားသခင်နားထောင်သူအတိအကျပြောရဘုရားသခင်ကျွန်ုပ်စကားကိုနားထောင်ပါနားထောင်တော်မူပါဟုဆုတောင်းတယ်အာမင်ဟာလေလုယာဒီနေ့မိတ်ဆွေတင့်တက်တာထဲမှာနှုတ်ကပတ်တော်ရည်နဲ့ပြည်လိုက်တင်ပြောတဲ့စကားတွေကိုဘုရားသခင်ဘက်ကအတည်ပြုပြီးဖို့အစဉ်သရှိတယ်ဟာလေလုယာအာမင်ဒီနေ့ယုံကြည်သူခရစ်ယာန်လောကမှာဘုရားစကားနားထောင်ပါဘုရားစကားနားထောင်ပါဆိုတဲ့အဆင့်ကိုပဲတွင်တင်နေရတော့မယ်ဘုရားစကားနားထောင်ပါမို့ကျွန်တော်တို့ကဘုရားစကားကိုကြိုးစားနားထောင်တဲ့အဆင့်ကနေတက်လန်းပြီးတော့ကျွန်တော်တို့ရဲ့စကားကိုဘုရားသခင်ကနားထောင်တဲ့အဆင့်ကိုတက်လန်းရတာတကယ် level နောက်တစ်ခုဖြစ်တယ်ဆိုတော့ကျွန်တော်နားလေနော်ဘုရားစကားနားထောင်ပါဘုရားစကားကိုနားထောင်ပါလို့ကြိုးစားပြီးတော့တွင်တင်ရတော့မယ့်အချိန်မဟုတ်တော့ဘူးနောက်ဆုံးကာလနောက်ဆုံးသောကာလအဲ့အချိန်မဟုတ်တော့ယုံကြည်သူတွေနောက်တစ်ဆင့်ကိုတက်လန်းဖို့အချိန်ရောက်ပြီကိုယ့်ရဲ့စကားကိုဘုရားသခင်နားထောင်ရမယ့်အချိန်ရောက်ပြီ hallelujah ကိုယ့်ရဲ့ declaration ကိုယ့်ရဲ့ authority နဲ့ power နဲ့ release လုပ်တဲ့စကားတွေကိုအမှုတော်ထဲမှာအသုံးပြုပြီးတော့ဘုရားဘုန်းထင်ရှားဖို့လှုပ်ဆောင်ရမယ့်အချိန်ဒီအချိန်ရောက်ပြီကျမ်းမာပြီလို့ဝန်ခံလိုက်ဆုတောင်းခံတဲ့သူဟာကျမ်းမာရမယ့်အချိန်ကိုရောက်ပြီအာမင်တန်ရှင်သောဝိညာဉ်တော်အားဖြင့်မယုံကြည်သူတွေပြောင်းလဲပြီလို့ဝန်ခံလို့ရှင့်ဝန်ခံတဲ့အချိန်အတိုင်းဘုရားသခင်အတည်ပြုမယ့်အချိန်ဟာယခုယက်လက်ရှိရောက်နေပြီဖြစ်တယ်အာမင်ကျွန်တော်တို့ကဘုရားသခင်စကားကိုကြိုးစားပြီးတော့နားထောင်နေရတဲ့အဆင့်ကနေပြီးတော့တက်တင်ပြီလို့ကျွန်တော်ကအဲဒါဒီနေရာမှာ just sharing လုပ်ချင်တာဖြစ်တယ်ဘုရားသခင်ကကျွန်တော်တို့စကားကိုလည်းနားထောင်ဖို့အဆင့်သစ်ရှိတယ်ဒါပေမဲ့နှုတ်ကပတ်တော်ရည်နဲ့ကျွန်တော်တို့ရဲ့နှလုံးသားကြုံနေမှာမပြည့်တိုင်းတော့နားထောင်လို့မရဘူးဘုရားသခင်ဘာကြောင့်ဆရာသမားကြီးဆုတောင်းတာဘာကြောင့်အဖြေပေးလဲဆိုတဲ့အဖြေကဒါပဲသူကဘုရားသခင်ရဲ့စကားကိုနားထောင်ရုံနဲ့မကောက်သူရဲ့စကားကိုလည်းဘုရားသခင်ကဘာကြောင့်နားထောင်လဲဆိုတော့အဲ့လူရဲ့နှလုံးသားကြုံနေမှာနှုတ်ကပတ်တော်ရည်အပြည့်ဖြည့်တာလို့ဖြစ်နားလည်နိုင်ဖို့ဝိညာဉ်တော်ဘုရားမှစပါစေအဲ့မှာထိုအခါဘုရားထာဝရဘုရားသည်တဲ့အငယ်38ရောက်တဲ့အခါမီးကြမီးသည်ကြသဖြင့်မီးရှို့ရာရစ်အစရှိသောထင်းကြောက်မြေမုတ်ကိုလောင်၍ကျုံ၌ရှိသောရေကိုလည်းခန်းချောက်စီတော်ဟာလေလုယာအာမင်ဘုရားသခင်နာမှာဘုန်းကြီးပါစေ။နော်ဒီနေ့ဘုရားသခင်ထံသို့အတိုးဝင်တဲ့အခါမှာဝိညာဉ်တော်ဘုရားရဲ့ထူးခြင်းတည်းဟူသောမိဗတ္တိဇံကိုရဖို့ဒီနေ့ကျွန်တော်တို့တက်တာမှာနှုတ်ကပတ်တော်နဲ့ပြည့်တဲ့အတ္တရေနဲ့စေချောခြင်းရှိတဲ့အတ္တဖြစ်ဖို့အရန်ရေးကြည့်တယ်ကျွန်တော်တို့ရဲ့ကျိုးပဲ့ကြည်မွားတဲ့နှလုံးသားထဲမှာဘုရားသခင်ကတန်ရှင်းသောဝိညာဉ်တော်အဖြစ်နှုတ်ကပတ်တော်ရေကိုဖြည့်ပေးခြင်းတာဖြစ်တယ်ဒီနေ့ကျွန်တော်တို့နော်ခုနဟိဘရဲကျမ်းမှာဖတ်တဲ့ဝိစီကိစ္စဆိုတာအင်္ဂလိပ်ကျမ်းမှာဖတ်ကြည့်တဲ့အခါမှာအဲ့ဒီအရာဟန်ဆောင်ခြင်းလို့အဓိပ္ပာယ်ရဟန်ဆောင်ခြင်းကင်းသောယုံကြည်ခြင်းတဲ့အင်္ဂလိပ်ကျမ်းစာကိုလန်ကြည့်တဲ့အခါမှာဝိစီကိစ္စဆိုတာပါဠိလိုရေးထားတာပေါ့နော်တော့အင်္ဂလိပ်ကျမ်းစာကိုဖတ်ကြည့်တဲ့အခါအဲ့ဒါဟန်ဆောင်ခြင်းကင်းသောယုံကြည်ခြင်းလို့အဓိပ္ပာယ်ရဒီနေ့ကျွန်တော်တို့ဘုရားသခင်ရှိခိုးတိုးဝင်တဲ့အခါမှာကျွန်တော်တို့ကိုယ်ကာယကိုလည်းနှုတ်ကပတ်တော်နဲ့မစည်းကြုံတန်ဝေကတွေကလည်းအများကြီးပဲငါထိုက်တန်ပါမလားငါအပြစ်တွေများအာငါဘလူဖြစ်တယ်ဘေးရဖြစ်တယ်စသဖြင့် self pity တွေနဲ့ပြည့်ပြီးတော့နောက်တစ်ခုကပါလဲဟန်ဆောင်ခြင်းလေးမှာအသားကျနေဆိုဒီအရာတွေကကျွန်တော်တို့နှုတ်ကပတ်တော်ရည်နဲ့ကျွန်တော်တို့ပြန်ပြီးတော့စီကြောပြီးတော့နှုတ်ကပတ်တော်ရည်အားဖြင့်ကျွန်တော်တို့အသက်တာကိုတုတ်တင်ရှင်းလင်းခြင်းရှိပြီးမှအထံတော်ကိုပြန်တိုးဝင်မယ်ဆိုရင်ဘုရားသခင်ထံထူးခြားတဲ့မိနဲ့ထူးခြင်းအသက်တာဝိညာဉ်တော်ဘုရားရဲ့လှုပ်ရှားခြင်းအသက်တာကောင်းကြီးဖြစ်ခြင်းအသက်တာဒါ၍ခံစားမြင်တွေ့ရမယ်အေလိယကဲ့သို့မိဖြစ်ထူးတဲ့ဘုန်းထင်ရှားခြင်းသက်တည်နဲ့လောကထဲမှာဘာလဘုရားရဲ့အလင်မှာလောကကြီးရဲ့အလင်မှာဘုန်းထင်ရှားတဲ့ဘုရားသားသမီးရဲ့အဖြစ်ယက်တည်နိုင်မှာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ဝင်ကတက်တည်ခံလိုပါတယ်ကျမ်းနာသူအယောက်ချင်းစီတိုင်းပုံမှာဘုရားသခင်ကောင်းချီးပေးပါစေ